မင်္ဂလာပါရှင်။လေပဲရုတ်တဲ့ဇန်နဝါရီလ17ရက်နေ့ညပိုင်းရစီစဉ်တိုက်ရိုက်ထုတ်လွှင့်မှုစတင်ပါတော့မယ်။ဒီကနေ့သတင်းတွေကတော့ဇန်နဝါရီလဒုတိယပတ်အတွင်းကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မှာလေပြင်းအားနဲ့ရုံဝန်ဖြစ်ပေါ်နိုင်ကြောင်းမူဆလာထုတ်ပြန်တဲ့ဆိုတဲ့သတင်း။အမေရိကန်ဒေါ်လာ2000မှ 1.2 သန်းတန်ဖိုးရှိတဲ့ကြောင်းမြေရတနာတွေလေလံတင်ရောင်းချဝယ်စတင်နေရဆိုတဲ့သတင်း။ဝါယာတီတို့တောင်းဆိုချက်၅ချက်တောင်းဆိုပြီးတက်စီအငှားရှင်မောင်းတွေဆန္ဒပြရင်ဆိုတဲ့သတင်းအစရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဦးဆုံးအနေနဲ့ပြည်ရင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ဇန်နဝါရီလဒုတိယပတ်အတွင်းကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မှာလေပြင်းအားနဲ့ရဝုန်ဖြစ်ပေါ်နိုင်ကြောင်းမူဆလထုတ်ပြန်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇန်နဝါရီလဒုတိယ10ရက်ပတ်အတွင်းကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မှာလေပြင်းအားနဲ့ရဝုန်ဖြစ်ပေါ်နိုင်ကြောင်းမူလီဝသနဲ့ဇလဗေရာညွှန်ကြားမှုဦးစီးဌာနကထုတ်ပြန်လိုက်ပါတယ်။ဇန်နဝါရီလဒုတိယဆေးရက်ပတ်အတွက်မိုးလေဝသခန့်မှန်းချက်အရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာလေပြင်းအားနဲ့ရဝန်တစ်ကြိမ်ဖြစ်ပေါ်နိုင်တယ်လို့မူဆလထုတ်ပြန်ချက်အရသိရပါဗျ။မိုးရွာသွန်းမှုအခြေအနေမှာကချင်ပြည်နယ်မှာတော့ရွာသွန်းမြဲထပ်ပိုနိုင်ပြီးနေပြီးတော့သခိုင်းတိုင်းဒေသကြီးမကွေမန္တလေးပဲခူးရန်ကုန်အေရဝတီတနင်္သာရီချင်းပြည်နယ်ရှမ်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာရွာသွန်းမြဲကန့်မိုးရွာနိုင်တယ်လို့သိရပါဗျ။မိုးရွာရဲ့အနေနဲ့တနင်္သာရီတိုင်းဒေသကြီးနဲ့ကချင်ပြည်နယ်တို့မှာ၂ရက်မှ၃ရက်ခန့်နေပြီးတော့စကိုင်းမန္တလေးမကွေပဲခူးရန်ကုန်အေရဝတီချင်းပြည်နယ်ရှမ်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်အထင်အင့်ဖြစ်ထွန်းနိုင်တယ်လို့သိရပါဗျ။မြို့အခြေအနေအရနေပြည်တော်စကိုင်းတိုင်းအထက်ပိုင်းမန္တလေးကချင်ပြည်နယ်ချင်းပြည်နယ်ရှမ်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်နဲ့မွန်ပြည်နယ်တို့မှာ6ရက်မှ8ရက်ခန့်နဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးနဲ့ကရင်ပြည်နယ်တို့မှာ3ရက်မှ5ရက်ခန့်နနက်ပိုင်းမှာမြူထူထပ်နိုင်တယ်လို့မိုးစလကထုတ်ပြန်ထားတာဖြစ်ပါတယ်အမေရိကန်ဒေါ်လာ2000မှ 1.2 သန်းဖိုးတန်ဖိုးရှိတဲ့ကြောင်းမြေရတနာတွေလေလံတင်ရောင်းချဝယ်စတင်နေတဲ့ဆိုတဲ့တွင်ကိုတင်ဆက်ပေးပါမယ်။ရန်ကုန်တိုင်းကြောင်းမြေရတနာလုပ်ငန်းရှင်များအသင်းကဥဆောင်ကျင်းပတဲ့တတိယကြိမ်မြောက်ရန်ကုန်အပြည်ပြည်ဆိုင်ရာကြောင်းမြေရတနာအချောရယ်နဲ့လက်ဝဲရတနာပြပွဲကိုရန်ကုန်မြို့လော်ဒီဟိုတယ်မှာဇန်နဝါရီလ10ရက်နေ့မှစတင်နေပြီဖြစ်တယ်လို့သိရပါတယ်။ဒီပွဲကိုဇန်နဝါရီလ13ရက်နေ့အထိ4ရက်ကြာပြုလုပ်မှာဖြစ်ပြီးအမေရိကန်ဒေါ်လာ2000မှ 1.2 သန်းတန်ဖိုးရှိကြောင်းမြေရနာတွေကိုလေလံတင်ရောင်းချမှုလည်းပါဝင်မှာဖြစ်ပါတယ်။ဆိုင်ကမ်းပေါင်း120ကျော်နဲ့ကြောင်းမြေအတွဲပေါင်း80ကျော်ပါဝင်ပြသသွားမှာဖြစ်ပြီးလေလံပွဲမှာရာပြတ်အဖွဲ့တွေလည်းပါဝင်တယ်လို့ကြောင်းမြေရနာလုပ်ငန်းရှင်များအသင်းဘိုးအလုံးမှုဆောင်ဦးဝင်းမြင့်ကအခုလိုပဲပြောပါတယ်။အဲ့ဒါကသူက30လို့ရှင်းတယ်။ဦးတို့ကအခုတော့အဖွဲရမြင်တာငါးချက်ဆိုတော့မျက်နာနာပြီးတော့30လို့ရေးလိုက်ရတယ်အခုဒီနေ့တော့အဲ့လိုမလုပ်တော့ဘူးဦးတို့ကသူ့ကိုတနေရာမှာအခန်းတစ်ခန်းမှာထားတယ်ဒီဘက်မှာရာပြအဖွဲရတစ်ခန်းတစ်မှာထားတယ်ထားပြီးတော့ခါကျတော့ तू ကအဲ့ဒီရာပြအဖွဲတည်တယ်ချစ်ချင်းမုန်းခြင်းမရှိဘူးချစ်ချင်းမုန်းခြင်းမရှိဘဲနဲ့ဒီဟာကိုငါးချက်မြင်တယ်လို့ပဲပြောတယ် तू ကလည်းဟိုဘက်ကဘသူကဖြတ်နေတယ်ဆိုတာသူ့မှာလည်းမရှိဘူးမရှိတဲ့အတွက် तू ကငါးချက်တော့မလုပ်ပါနဲ့6ချက်ဆိုဦးတို့ပေးနိုင်ပေးလိုက်တယ်မပေးနိုင်လည်းမပေးတော့အဲ့တော့ပြောရမယ်ဆိုရင်တော့ဒီနေ့ option ဒီတကယ်ကိုထိုက်ထိုက်တန်တန် option ဖြစ်တဲ့အတွက်တန်ရေအတွက်အားဖြင့်တော့နည်းသွားတယ်ဒီကနေ့ကအချင်းကတော့နှစ်တွဲရောင်းရတယ် foreign interest ကပါရှိတယ်မိနစ်ကတော့ဥရောပထမချိန်ဖြစ်တဲ့အတွက်ဥရောကပြောရမယ်ဆိုကြောညာကဏ္ဍနည်းနည်းအားနည်းတယ်အားနည်းတယ်ဒီနေ့ကတော့ဥရောကိုယ်တိုင် GNA ဆိုဟောမဂ္ဂဇင်းမှာဥရောဒေါ်လာ6000လောက်ကျတယ်အဲ့မှာမဂ္ဂဇင်းမှာဟိုဟိုမျက်နှာပုံပြပေါ့ဒါလို့သိကြရင်တော့ဥရော website မှာဝင်ကြည့်ရင်သိပါတယ်အဲ့ဒါကြောညာတယ်ကြောညာတဲ့အတွက်လည်းနိုင်ငံသားအဲ့ဒီတအားများတယ် option မှာတော့အဲ့လိုပေါ့တန်ဖိုးတသိန်းနှစ်သိန်းသုံးသိန်းအဲ့လိုပေါ့အဲ့လောက်ပါပဲလက်ဝဲရနာပဲပေါ့နော်လက်ဝဲရနာအချောတယ်ကြောက်လွတ်အရင်မပါဘူး option သဘောရဆိုလို့ရှိရင်သိန်း50နဲ့တစ်ချက်ဆိုရင်ဥကရောင်းပေးရမယ်ရောင်းပေးတဲ့ပုံမှာနိုင်ငံတော်အခွန်အပြည့်ဝဆောင်ရမှာအဲ့အပြည့်ဝဆောင်တဲ့နေရာမှာရောင်းသူဝယ်သူလည်းအဆင်ပြေအောင်သူဒီ option ကိုမဝင်ငယ်မှာနိုင်ငံသားသည်သူ civic option လို့ခေါ်တာပါသဖြင့်တကယ်လို့လေးလံပြတ်တော့မယ်ဆိုတော့ဥကဒေါ်ဘောစစ်တောင်းတာပါဘောဒီရပြီးတော့မှသူ့ကိုလေးလံပေးဆွဲတယ်။တကယ်လို့လေးလံပေးဆွဲပြီးတော့တချို့နေရာတွေမှာရှိတယ်။အဲ့ဒီကိုကကိုပောက်ကြရထဲသွားပြီးမလာမရွေးတော့ဘူး။ဥရောအဲ့လိုမဟုတ်ဘူး။အဲ့လိုဆိုရင်အဲ့ဒီဒီပေါ်စစ်ကိုသိမ်းမှာ။ပြီးပြီဆိုရင်နောက်တစ်ဆင့်ပစ္စည်းဟိုမအပ်ခင်မှာဥရောသိမ်းထားတယ်။ဥရောအသိန်းကသိမ်းထားတယ်။ပတ်စံအားလုံးအခြေရမှာဥရောထ
ိုက်တဲ့အခွန်လေးနိုင်ငံတော်ပေးရမယ့်အခွန်လေးပေးပြီးတော့မှဥရအသင်းရရံမုံငွေယူပြီးတော့မှအကုန်လုံးအပြည့်အဝပြန်ပေးလာတယ်လေလံအောင်မြင်သူတွေအနေနဲ့အယောင်တန်ဖိုးရဲ့20ရာခိုင်နှုန်းကိုဇန်နဝါရီလ12ရက်နေ့မှာလေလံပြဝယ်ကျင်းပရေးကော်မတီကိုပထမအကြိမ်ငွေပေးချေရမှာဖြစ်ပါတယ်ပေးဖို့တန်တဲ့အယောင်တန်ဖိုးရဲ့80ရာခိုင်နှုန်းကိုဇန်နဝါရီလ12ရက်နေ့ကစပြီးနှစ်ပတ်အတွင်းအကြိမ်ပေးချေရမှာဖြစ်တယ်လို့လည်းသိရပါတယ်WLD တို့တောင်းဆိုချက်၅ချက်တောင်းဆိုပြီးတက်စီအငှားရှင်ပေါင်းတွေဆန္ဒပြရင်ဆွေးနွေးတဲ့ကိုတင်ဆက်ပြပါမယ်။ WLD အနေနဲ့အငှားရှင်နဲ့ရှင်ပေါင်းတွေကိုအခုထပ်ပုံမှုအကျိုးရှိအောင်ဆောင်ရွက်ပေးဖို့အပါအဝင်တောင်းဆိုချက်၅ချက်နဲ့မြန်မာတိုင်းငံလုံးဆိုင်ရာအငှားရှင်ပေါင်းများတမကကဥဆောင်ကတက်စီအငှားရှင်ပေါင်းတွေကဇန်နဝါရီလ17ရက်နေ့ကရန်ကုန်မြို့ရှိမဟာဗန္ဓုလပန်းချံရှိမှာဆန္ဒပြခဲ့တယ်လို့သိရပါတယ်။ဒီဆန္ဒပြမှုကိုဥရီနဲ့အညီခွင့်ပြုချက်တင်ခဲ့ပြီးတောင်းဆိုချက်အချက်၅ချက်ကိုအဓိကတောင်းဆိုတာဖြစ်တယ်လို့ Unity of Taxi Driver မြန်မာတိုင်းငံလုံးဆိုင်ရာအငှားရင်ပေါင်းများတမကရဲ့အတွင်းရေးမှူးကိုလာပြေကိုကိုကအခုလိုပဲပြောပါတယ်။ဆန္ဒပြရတဲ့ရည်ရွယ်ချက်ကတော့ကျွန်တော်2018နိုဝင်ဘာမှာသက်ဆိုင်ရာအစိုးရတာဝန်ရှိသူတွေကိုကျွန်တော်တို့အဲ GP ကိုနှစ်နီးစာရောက်ပို့ခဲ့ပါတယ်။စာရိုက်ကလည်းပို့ခဲ့တယ်ဒီနေ့ပတ်သက်တဲ့လူကြီးအနေနဲ့စာရောက်ပို့ခဲ့ပါတယ်ကျွန်တော်တို့သတ်မှတ်ဆန်ကျင်ဆန်နှုန်းနဲ့ကျွန်တော်တို့ဒီအညောင်းပေါ်မှာရှိနေတဲ့တက်စီတွေအတွက်သတ်မှတ်ဆန်နှုန်းလေးဖြစ်အောင်လို့ကျွန်တော်တို့စာတင်ခဲ့ပါတယ်လူကြီးတွေဒီကကျွန်တော်တို့ဘာမှအကြောင်းပြချက်မရှိလာတော့ကျွန်တော်တို့ပြန်ပြီးတော့ကျွန်တော် UDD ငားရင်ပေါင်းသတ်မှတ်ကဖွဲ့စည်းသစ်ဖွဲ့စည်းသစ်ဆိုတာကျွန်တော်တို့လုံခြုံအောင်သစ်ပြန်ဖွဲ့ပြီးတော့ကျွန်တော်တို့ဒီဖြစ်ပေါ်ရာအတွက်ကျွန်တော်တို့စပြီးတော့လှုပ်ရှားခဲ့ပါတယ် ICJ ခံလို့ဖို့လို့ကျွန်တော်တို့နောက်ဆုံးတည်ပြီးပါတယ်အဲကျွန်တော်တို့နိုင်ငံရေးလည်းမပါဘူးလူမျိုးရေးလည်းမပါဘူးဘာသာရေးလည်းမပါပါဘူးတက္ကသိုလ်အငှားရင်ပေါင်းလူဒီနိုင်ငံနေရာကိုဒီကျွန်တော်သက်ဆိုင်ရာကြီးမင်းနေတဲ့အဲကျွန်တော်ပြည်သူတွေသိအောင်လို့ကျွန်တော်ခြားပြခြင်းဖြစ်ပါတယ်၅ချက်နဲ့မဆိုင်တဲ့ဟာတွေအများကြီးကျန်ပါလေကျွန်တော်တို့နောက်ပွဲတွေနောက်ပွဲတွေမှာလည်းဒါတွေကဘာကြောင့်ဖြစ်တယ်ဆိုတာကျွန်တော်တို့မှရှိပါတယ်အခုမှအားဖြင့်ကျွန်တော်တို့ပြောခဲ့ရရင်အင်းစိန်ထောင်ထဲမှာရောက်နေတဲ့တပည့်သမား18ယောက်သေမှုနဲ့ရောက်နေတယ်ဒါငါတဲ့ဒီတွေကသူ့ကိုဖမ်းပါသလိုဒါတွေကိုစေးပစ်ထည့်ခဲ့တယ်အဲ့ဒီအမှုတွေရောကြီးငယ်နေပြီးကြပါတယ်ဒါတွေငါးချက်မှာကျွန်တော်တို့3ချက်ရရင်ကျွန်တော်တို့ကျေနပ်ပါတယ်3ချက်ကိုလည်းကျွန်တော်တို့ချက်ချင်းမလို့ရပါဘူးကလားတန်ကျွန်တော်တို့ပေါထောင်ပေးဖို့ရတယ်ကျွန်တော်တို့ထောက်တိုင်းနိုင်ပါတယ် WD အနေနဲ့အငှားရင်နဲ့ရမောင်းတွေကိုအခုထပ်ပုံမှုအကျိုးရှိအောင်ဆောင်ရွက်ပေးဖို့ခီးတဲ့များအတင်ချပြုလုပ်ဖို့ရက်တင်ချနေရာတွေမြို့နယ်အလိုက်ပုံမှုဖော်ဆောင်ပေးဖို့လုပ်ငန်းလိုင်စင်မရှိဘဲအငှားပြေးဆွဲနေတဲ့ရှင်တွေကိုဥပဒေနဲ့ထိထိရရအရေးယူထိန်းချုပ်ပေးဖို့အစရှိတဲ့အချက်တွေတောင်းဆိုခဲ့ပါတယ်။ဒါ့အပြင်တင့်တင့်မျှတဲ့နေဘူးကန်စတစ်ကာတွေပြန်လည်တက်ဆင်ခွင့်ပေးဖို့ပို့ဆောင်ဆက်သွယ်ရေးဝန်ကြီးဌာနမှတာဝန်ရှိသူတွေနဲ့ WRDA မှတာဝန်ရှိသူတွေကိုကျွန်တော်တို့အဖွဲ့အစည်းပေါင်းစုံ UDD နဲ့အဖြစ်မနေတွဲဆောင်ခွင့်ပြုပါရန်ဆိုတဲ့တောင်းဆိုချက်တွေနဲ့လည်းတောင်းဆိုဆန္ဒပြခဲ့တာဖြစ်ပါတယ်။အလဲပဲရုပ်တန်ညပိုင်းသတင်းတွေကိုတင်ဆက်ပေးကြတာပါကြည့်ရှုပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်မင်္ဂလာညချမ်းလေးဖြစ်ကြပါစေရှင်